ตานนารอเนี่ยณท่องงายางาเซช่องคุเนี่ยก็สันตะกระเนี่ยท่องตุงยาคนเซลีกูดีกันนี่ดอดเล่นลามีจอเตยเนี่ยเตยเซลันณท่องเซนคุเมงลาบ้องเนี่ยปิสงตอเอียนเนี่ยเอเชิงคาเวมันลีดันดีตาจีปะเตยยิ้มอยู่เนี่ยเยจีเจยัวฮิรวนดองจีติสาวิรกุโมกวิปัตตนาเมกินตมะยิตามา เจตุรสิงเอกมหาปานิฏฐะโมกุเสียรอพระญาติอุบานิติยาใดงาเซงาเจี๋ยเหมี่ยวจิ้มบะตอโมกุวิปัตตนาเยณเซอทุโลปิเตยสะขันติดีกะนี้6เย่เหมี่ยวต้นนี้ตุยောက်ลาบะบิงาเซงาเจี๋ยเหมี่ยวเตยสะขัน6เย่เหมี่ยวต้นนี้นันทะคิงกาละชิไนควะเฉยมา อารมณ์ของโยคีปกโกบางตัวก็รู้อ่าพ่อนี้เจตสุภิขอจําเนี่ยเตียก็อนัตตะติเมนเดฐิสินอนัตตะติเมนเดฐิสินทีนี้บาเตียเนี่ยเจตสุภิมาบาเลยก็มีแต่ไอ้ตัวอารมณ์ของโยคีปกโกนี่ก็พุทธะเมษาพญาโกโกกวนสีกันจันเนี่ย ဟုတ်လားဘုရားဘာသာဝင်နေဖြစ်နေတော့ဘုရားဖရာဟောကြားညွှန်ပြတော်မူတဲ့နိဗ္ဗာန်ကြီးကိုဖြင့်အလုံးမဲ့ရောက်ချင်ကြပြီလိမ့်မယ်ဆိုတာခွန်ကြီးတို့လည်းယုံကြည်ပါတယ်နော်အေးအဲ့ဒီတော့နိဗ္ဗာန်ကြီးကိုရောက်ချင်ရင်ဖြင့်ဟုတ်လားသောတံပတ္တိမက်ကိုရအောင်လိုရလိမ့်မယ်တဲ့နော် နိဗ္ဗာန်ကိုမြင်တဲ့နိဗ္ဗာန်ကိုရောက်တယ်ဆိုတာကဟုတ်လားပထမရှေးဦးစွာသောတာပတ္တိမဂ္ဂနိဗ္ဗာန်ကိုမျက်မှောက်ပြုတာကိုရနော်အဲဒါသောတာပတ္တိမဂ္ဂကိုရမှသာလျင်နိဗ္ဗာန်ကိုမြင်မယ်နိဗ္ဗာန်ကိုရောက်မယ်ဆိုတော့အင်းဒီသောတာပတ္တိမဂ္ဂလည်းတဲ့ဟုတ်လားဒိဋ္ဌိပြုံးမှသောတာပတ္တိမဂ္ဂကိုရမယ်ဒါပြုံးမှရမှာလဲ ဒေဒီပြုံးမှရမယ်တဲ့အဲ့ဒီတော့နိဗ္ဗာန်ရောက်ဖို့အရေးသောတာပန်တည်ဖို့အရေးဟာဖြင့်ဒေဒီပြုတ်ဖို့ဟာအရေးကြီးဆုံးမှလားဆိုတာမသေးကြဘူးလားသေးပါပါဘုရားအဲ့တော့သောတာပန်တည်တယ်သောတာပန်တည်တယ်ဆိုတာဒေဒီတလုံးပြုတ်သွားရင်ဒါသောတာပန်တည်တာပဲလို့ဒီလိုမှတ်ရမယ်နော်သေပါပါဘုရားအေးဒါကြောင့်မို့အလုံးသောယောဂီပေါင်းတို့ဟုတ်လား တိတိချာချာတစ်ခုစဉ်းစားရမှာကဘာလဲဆိုတော့ကောင်းပြီတဲ့ဟောတာကခင်ဗျားတို့ခန္ဓာတွေကဖြစ်ပျက်ကြီးပေါ်ဗျာနော်သမာဓိကိုထူထောင်ပြီးတကလာခန္ဓာတွေကိုညာဆိုင်လိုက်တော့ဖြစ်ပျက်မမြင်ဘူးလားမမြင်ပါဘူးဗျာသို့တော်လည်းတဲ့ဖြစ်ပျက်တော့မြင်ပါတယ်ဖြစ်ပျက်ဆိုတာကသမာဓိရှိပြီးတော့ခန္ဓာတွေကြည့်လန့်လို့ရှိရင်တော့မြင်စမြဲပါပဲနော် ဖြစ်ပြတော့မြင်ပါတယ်တဲ့ဒိဋ္ဌိကမပြုတ်ဘူးဆိုလို့ရှိရင်ဘယ်လိုဖြစ်တတ်ပါသတော်ဆိုတော့အင်းဖြစ်လာတာလေးတွေမြင်မြန်တော့လေအင်းငါဖြစ်လာတာပဲနော်ဒီဖြစ်ဖြစ်လာတာလေးကယုတ်ကလေးပဲဖြစ်လာလားဝေဒနာလေးပဲဖြစ်လာလားဟုတ်လားအဲစိတ်ကလေးတွေပဲဖြစ်လာလားဟုတ်လားဗာလေးတွေပဲဖြစ်လာလားဖြစ်လာတာလေးတွေမြင်လို့ရှိရင်ဒိဋ္ဌိကမပြုတ်ဘူးဆိုတော့အင်းဒါလေးကငါဖြစ်လာတာပဲ
Okay. Tamari yale kaunda gajara biadale miyamare. No? Dodo nyale be dali yale nga biadave surole. Eh? Makhebe ula. Eh? Nga pipi lare lo yuloji osira deti. Hodamala. Yode nani yogli pipi larale danga pi larave. Uri nali pipi laloji le danga pi larave. Hola. Dengan negara wanya segala di miumiu pipi lara, ngapie lara be, no? Okay, pih daro mina be, tapi di, teri gama biode gajaro pih dago be ngapie telu julai lu siem, tejala osira teri la, osira teri, no? Pih biro
ပြတ်တာလေးတကူမြင်မြန်မိပြည့်နော်အဲမြင်မေသည့်ဒိဋ္ဌိကမပြုတ်ဘူးဒီပုဂ္ဂိုလ်ကအသက်ကောင်းရှိလက်ပြားကောင်းရှိလက်ဝိညာဉ်ကောင်းရှိလက်နော်ဒီအသက်ဝိညာဉ်လက်ပြားလေးအဖြစ်တခါတည်းပဲဟဟလာဖြစ်ခြင်းလက်ဖြစ်တာပဲသူတည်ရင်တခါလက်ပြတ်သွားတာပဲဆိုတော့အဲ့ဒီလိုအယူတွေကမှန်ပြီးတော့ဒိဋ္ဌိက အခန်းကရှိနေတဲ့ခါကျတော့တမာဒီလေးကောင်းလို့ဖြစ်ပြက်ကိုမြင်တော့ညာလဲပဲတဲ့တမာဒီလေးကောင်းလို့အပြက်ကိုမြင်တော့ညာလဲပဲအင်းငါပြက်တာပဲငါတော့ပြက်ပြီဟောအပြက်ကိုပင်တဲ့ဟမ်ဒိဋ္ဌိဆွဲပြန်နေနော်အပြက်ကိုပင်ဘာဆွဲတာလဲအပြက်သွားပြီဆိုတော့အင်းပြက်သွားတာပေါ့ဟုတ်လားတခါတည်းအဲ့ဒီလိုမဆွဲဘူးလား အဲအဲ့ဒီလိုဆွဲတဲ့ခါကျတော့လေပြတ်သွားတယ်လို့ဆွဲပြန်တော့လေဗာဒိဋ္ဌိဖြစ်လေဟမ်ဥစ္စရာဒိဋ္ဌိဖြစ်ဘူးလားဟမ်ခொနေကဖြစ်ဖြစ်လာတယ်လို့အဖြစ်ဆွဲတော့လေဒါမပြတ်ဘူးဆိုတဲ့သဘောဆိုတော့တတ္တတဒိဋ္ဌိပေါ့ဗျာနော်အဲဒါကြောင့်ပြောတာဒါဒီဒိဋ္ဌိပဲအမတန်ရေးကြည့်တယ်ဗျာနော်ခင်ဗျားတို့နားကြည့်ရင်းနဲ့ထောင်ဖို့တော့လူတယ်နော်ဟုတ်တယ်မလား နာကြည့်ဖို့တော့မလိုဘူးလားဖြစ်ပြမြင်နေမပြုတ်ဘူးပြုတ်ပါမလားပြုတ်ပါပါခဲအသက်ကောင်းဝိညာဉ်ကောင်းလိပ်ပြကောင်းရှိတယ်ဟောဟုတ်လားဒီအသက်ကောင်းဝိညာဉ်ကောင်းလိပ်ပြကောင်းလေးဟာနော်တခါတည်းအင်းဖြစ်လဲသူပဲဖြစ်လာတယ်ဖြစ်တာမှန်တယ်ဗျဟုတ်လားအင်းသိရင်လဲသူပြတ်သွားတယ် ဒါလေးကပြတ်သွားတယ်ဆိုရင်ဒီအတ္တကောင်လေးအသက်ကောင်လေးကသေသွားတာပဲဒီလိုယူတာတွေကမရှိဘူးလားရှိပါပါဘုရားအေးအဲ့ဒါကြောင့်မို့လို့နော်မှန်ပါဗျာကဲရှေ့ပိုင်းမှာဒိဋ္ဌိပြုတ်တရားဟာအမတန်အရေးကြီးတယ်ဆိုတာမသေးကြဘူးလားမှန်ပါဗျာအေးဒါကြောင့်မို့အနတ္တပိုင်မနော်အနတ္တပိုင်မဝိပဿနာစစ်တယ်လို့သိချာမှတ်ရမယ်ဟုတ်လားမှန်ပါဗျာအနတ္တပိုင်မဆိုတော့အနတ္တဆိုတာကဩ အသက်ကောင်ဝိညာဉ်ကောင်လိပ်ပြာကောင်မရှိဘူးဟုတ်လားဖြန့်စင်းရှင်ဆိုတာလည်းမရှိဘူးနော်ပရမအတ္တလို့ခေါ်တဲ့ဖြန့်စင်းရှင်ဆိုတာလည်းမရှိဘူးဇီဝအတ္တလို့ခေါ်တဲ့အသက်ကောင်ဝိညာဉ်ကောင်လိပ်ပြာကောင်ဆိုတာလည်းမရှိဘူးနော်ဒီခန္ဓာနဲ့ကြည်လိုက်တဲ့ယုတ်နာနာလင်းရှိတယ်ဟုတ်လားဒီယုတ်နာတရားလည်းအကြောင်းကြောင့်ဖြစ်အကြောင်းပြတော့ပြက်နော်ဒါကြတဲ့အဲယုတ်နာအကြောင်းနေ ကျေးဇူးပြုတဲ့ယုံနာကြိုးတွေဖြစ်ယုံနာကြောင်းတွေပြတဲ့ယုံနာကြိုးတွေကပြက်နေတာပါလားအဲ့ဒီလိုနော်ဟုတ်ပါဘူးယုံနာကိုအမှန်သိပြီတကလားအော်အကြောင်းအကျိုးနဲ့တကွာဖြစ်ပြနေတာပဲလို့မြင်လိုက်ပြီဆိုမှဟုတ်လားကဲတက္ကရာဒိဋ္ဌိအတ္တဒိဋ္ဌိတွေလည်းမပြုတ်ဘူးလားပြုတ်ပါဘူးဗျာကဲဥစ္စရာတတ္တရတွေလည်းမပြုတ်ဘူးလားပြုတ်ပါဘူးဗျာဒါအမတန်ရေးကြည့်တယ်ရှင်ကိုရှင်းရလား เออได้อย่างหมดดีตะบัดတော့ဘုန်းကြီးကညံစင်ကိုအလေးပေးပြီးတော့ဟောနေတာเนาะညံစင်ကိုအဓိကထားပြီးတော့ဟောနေပါတယ်အဲ့တော့ကောင်းပြီတဲ့ဟုတ်လားအတ္တကနှစ်မျိုးရှိတယ်တဲ့အတ္တဘယ်နှမျိုးရှိပါလဲဒါကပရမအတ္တတဲ့เนาะဒါကဇီဝအတ္တတဲ့ကဲ ဒါဇီဝအတ္တဒါပရမအတ္တအတ္တဘယ်နှမျိုးလဲအဲ့ဒါခင်ဗျားတို့သောတာပန်တည်ရင်တဲ့ပုဂ္ဂိုလ်တွေဟမ်နိဗ္ဗာန်ရောက်ခြင်းနဲ့ယောဂီတွေအဲ့ဒါဒီအတ္တကိုနားလဲရမယ်နော်အတ္တကိုနားလဲပြီးတကလားအတ္တဆိုတာတကယ်မရှိဘူးလို့ဟုတ်လားအကြောင်းအကျိုးနဲ့တကွာကိုညာနဲ့မှပိုင်မှန်ချာချာသိထားဖို့မလိုဘူးလားအေးအဲ့ဒါကြောင့်နော် အဲ့တော့ကောင်းပြီဟောတာကဇီဝအတ္တတဲ့ဟုတ်လားဇီဝအတ္တဆိုတာတခြားမဟုတ်ဘူးနော်ဇီဝအတ္တဆိုတာကခန္ဓာ၅ပါးကိုပဲဝါယုံနာ၅ပါးကိုပဲဟုတ်လားအသက်ကောင်းမဲ့ဝိညာဉ်ကောင်းမဲ့လိပ်ပြာကောင်းမဲ့အဲဒီလိုဆွဲယူတာအဲ့ဒါတခြားလားဇီဝအတ္တလား ခန္ဓာ၅ပါးကိုခန္ဓာ၅ပါးလို့မသိဘူးနော်
Yau nalu le madi, hola. Danga kamyaru nale on hob yonilu. Karena ngawa yuna nabalu bioni aragu, no? Oh ada ada di suara luar. Karena ngawa lu lama diu, yuna lu lama diu, hola. Ada lu mati bene. Takare, ada gang le sih, wenyang gang sih, lebiang gang sih, no? Kaya di lu yumar ada masih ula. Di ada wenyang lebiang gang leha, hola. Beroma. Mabiasi bu beroma mati mabiapu di bawah kalau dek kongyo sojo de hawa yau dole dua di kongyo sojo de ku kanzar de sahji de pih na di ada wanya lebih agong leh apa ala mati mabiapu ne kaimian ni de lo dilo yura le si de ala di ada wanya lebih alia mati mabiapu ne kaimian ni de lo yulai do tercela dadada dehi lah. And the show put us in a general lady at the one in Libya Gonglia. De Dwavi, Pia Dwavi, Lu, Dilu, you like Bianole, no? The Jala Ozida, Didila. Eh, Tamu de Mishiula. Eh, Tayamu. Allah, see what Adaga, the mu, Brahma Adaga, the mu, Panamu Girale. See what Adaga am. Pelu le surau, no? Karego widego tami niwa disante yang wati, hala. Karega ada, no? Widega ada, tami ada, hala. Tangan tami ada. Karego widego tami niwa di, dan niwa di ada, tayang wati ada surau. Okay, ada apa nama mu dong siara? Tangan siwa ada, no? Dan di ngamyo go yogi pokuri gonggong nale ta bo mlo u la eh eh da jaw todda ban ti bo so da ga ha shu ge ma he a thu ge so bi do nyam man ba ba ne nin bi do shu lai ma ne a thu dan lai phit nai na mho hu no she ban ga ne bi do ti tin ti da da di ti ha la phyo tin phyo da da di phyo bi do eh ti ti cha cha nyam ne ma Pibiaku, sian-sian-lian-lian, miyama. Dan tondama, miyam-miyam, di melu. Titi-sia-sia, mayame. Okay. Tepuk bayang lah. Aduh, daga, karaga ada. Karaga ada, sudah. Oh, kawa udah lu, miyangri, karaga. Ayuri, belu, ma, darung, sudah. Hola. Piyulu, lu, sian-lian, nga, piyulu, de, lu. Yudhari, no? Sajian logo bilau deh, hala. Tuajian logo bilau deh, dilau deh masih ula. Bahaya bilau bilau bo, no? Cedah bilau deh, bilau deh, yang we lo bilau deh, bahagu we bilau bilau, di bilau dada, di bilau dada tu di, dah. Ada keliga bilau tabe, hala. Wenye ngong le, lebih agong le ya bilau tabe, no? Okay. Eri lu ayu mamau lah. Eri di bilau dah dua, bedu lelu melu je. Ada, hala. Ada saudara ada jalan, ada wenyengang lebih agong lah. Ada gang wenyengang lebih agong, ada lu kore, no? Eri aga agong lu caya aga, hala. Di ayu mara putu sini ye, segu ayu ni ma agong li tufu, no? Atheraya siri agong li dhwe, duruwa ayu maa dhara guhuya, no? Kamiya mani gong liye khana gore maa, siri adangli aro amadang tengere adangli bobya, no? Sengong niye khana re maa siri adang aro amadang jire adangji bobya. Hala, dilu ayu maa jau la. Hei, era jau, hala, karaga adang saraga, bilu dadu lu, suelane adang, no? Aro bahwel lolo ada ngah bilu dia, hala. Aro ada sura, Bali sekarang gua, hoi lo Myanmar lo nyuriga ngalu piore, hoda mula. Duruba lo gua mabiola, ngalu piole ada be. Dulu duruba lo piole ada be. Cuno cema lo piole ada be. Ada gua piora be no, yau yau mema lo piole. Ada, lu nak jemalu biola?
เออไอ้ดอมฮล่ะบาเวปิโลปิโลงาปิโลดเด้ฮล่ะไอ้တော့ปิโลดากะตะจาลายุ่นนานล่ะยุ่นนานครับอ๋อยุ่นนานงาปิโลดาปิโลดเนี่ยยุ่นนานโอ้ยุ่นนานมาล่ะลูกอัมมามาตีได้ด้วยเนาะอัตตกังวิญญาณ 4 อย่างก็ไม่อัตตกังไม่ลูกแกอายุก็หมาไม่ทัวอูล่ะเออไอ้ดาจอมโหเนาะไอ้ดากูกะระกะเดฐิลูกขอเลยฮล่ะ แกถ้าอย่างโมตะกายะเดฐิอัตตะเดฐิไม่ผิดพูล่ะผิดครับแกရှင်းก็ရှင်းล่ะผิดครับไอ้တော့ခင်ဗျားတို့บาเวลุบลุเนาะตะกาเรงาปิลุบเดฮล่ะงาเปียวสู่เดงาซ้าเดงาตั้วเดงาลาเดงายองเวลุบเดฮล่ะเอออะงาสู่เดอัตตะจีอ่ะตะเกเทนนี่ลูกก็တော့เอ้อตะจาลาตะกายะเดฐิล่ะ တနည်းအားဖြင့်ကာရကအတ္တလို့ခေါ်တယ်နော်ကာရကဒိဋ္ဌိလို့ပဲမဆိုရဘူးလားကဲရှင်းကိုရှင်းရလားကောင်းပြီအဲ့တော့ဟောဒီဘက်ကဝေဒကအတ္တတဲ့ဘာအတ္တတဲ့လဲအင်းဒါကတော့ခံစားတတ်တာကိုအတ္တလို့ယူတာနော်အဲ့တော့အလုံးသောတတ္တဝါတွေကခံစားမှုအတိအသင့်မရှိရဘူးလား เออฉันตาราขันธ์ได้เนาะเส้นยาได้ขันธ์ยาได้ฮล่ะอเลละได้ไม่ขันธ์ษาวุล่ะไม่ขันธ์ษาครับเออขันธ์ษาน่ะมันเนี่ยบาดิเวขันธ์ษาขันธ์ษาอัตตกะลีก็ขันธ์ษาได้อัตตกะลีก็ขันธ์ษาได้ดิลูกอายุไม่มากอยู่ล่ะขันธ์ษาน่ะก็ตะจาลาเวทนาล่ะเวทนาขันธ์ลีก็ขันธ์ษาล่ะเนาะบาลีก็ขันธ์ษาล่ะแล เวรณะขันธ์ဆိုတာကဟုတ်လားအသက်ကောင်မဟုတ်ဝิญญ์ကောင်မဟုတ်လိပ္ပယကောင်မဟုတ်အတ္တမဟုတ်ဟုတ်လားအဲသို့တော့เวรณะခန္ဓာကတဲ့နန္တရားလေးဗာတရားလေးလဲနန္တရားလေးပရမတရားလေးသက်กายတရားလေးသင်္ခတတရားလေးဟုတ်လားဟုတ်ပါဘူးဗျာဟောဖြစ်ပြီးပြတ်တတ်တဲ့တရားလေးเนาะအဲအဲ့ဒီတရားကိုတဲ့ဝေရဏကိုဝေရဏလို့မသိเนาะ ဝရณะခန္ဓာပါလားနန္တရားလေးပါလားတက္ကရာတရားလေးပါလားသင်္ခတတရားလေးပါလားလို့ဒီလိုအမှန်တိုင်းမသိတဲ့အတွက်เนาะခံစားတာကိုပဲငါလို့ယူလိုက်တယ်เนาะခံစားတာဘယ်လိုယူလိုက်ပါလဲငါဆိုတာတခြားလားအတ္တလားအဲ့တော့အသက်လေးရအသက်ကောင်လေးရခံစားတယ်ဝိညာဉ်ကောင်လေးရခံစားတယ်ဒီလိုမရှိဘူးလား เอออะดิโลอยู่ดาก็တော့ဟုတ်လားဝေဒကအတ္တတဲ့ဘာအတ္တလဲဝေဒကအတ္တပါဘုရားကဲအဲ့ဒါလဲတခြားလားတက္ကရာဒိဋ္ဌိလားတက္ကရာဒိဋ္ဌိပဲအတ္တဒိဋ္ဌိပဲနော်အေးအဲ့ဒါကြောင့်မလို့ခင်ဗျားတို့မဲနိဗ္ဗာန်မြင်ဖို့နော်သောတာပန်တည်ဖို့ဆိုတာကရှေ့ပိုင်းမှာတဲ့ ตุฏฐามยญาณนี่ญาณสว่ารู้เลยเนาะตุฏฐามยญาณนี่ไม่รู้ล่ะตุฏฐามยญาณนี่ฮล่ะญาณๆยีชื่อมาหึตะกาเรสินตามยญาณนี่แต่ไปแล้วอ๋อโตอิญนุงก็တော့อะคูโลเดติโยติสสะไสเตยะนี่มนามะจ้ายะเกนุงก็တော့โดกะโดขันนากูยีโกฮล่ะโดขันนากูยีเเละมาอัตตกังวิญญาณลุบยากังนี่ရှိတယ်လို့โตทินเกราอ้อมเมเกราဟုတ်ล่ะ ဒါကြတဲ့ဒီခန္ဓာကိုယ်ကိုငါလို့ကိုတကယ်ထင်ခဲ့တာဟုတ်တယ်မဟုတ်လားဒီခန္ဓာကိုယ်ကိုယောက်ျားပဲမိန်းမပဲလို့တကယ်ကိုမထင်ခဲ့ဘူးလားအဲအဲ့ဒါလို့ထင်ခဲ့တဲ့မြတ်အကုန်လုံးအမှားကြီးပါလားတို့တက္ကရာဒိဋ္ဌိတွေဖြစ်တာပါလားလို့ကဲယခုအခါမှမသိရဘူးလားအေးအဲ့တော့ဟုတ်လား ဝေဒကအတ္တဆိုတာကောင်းကျိုးဆိုးကျိုးတွေခံစားတဲ့အတ္တနော်ဒီဘဝကခင်ဗျားတို့ကောင်းမှုကုသိုလ်တွေလုပ်ထားတယ်နော်ဒီဘဝကုသိုလ်အကုသိုလ်ပြုလုပ်တာလဲဒီအတ္တကလေးကပြုလုပ်တယ်ဒီလိုအယူမှားရတာကိုပြနော်အဲဒီကောင်းမှုကုသိုလ်တွေအကျိုးတွေကောင်းကျိုးတွေကုသိုလ်ရဲ့
ကုသိုလ်တရားရဲ့ကောင်းကျိုးချမ်းသာတွေအကုသိုလ်တရားရဲ့ဆူယူဒုက္ခတွေနောက်ဘဝကြာတော့လေအဲ့ဒီအကျိုးတရားတွေကိုတဲ့ဒီအတ္တကလေးဒီအတ္တကိုညင်လက်ပြကလေးကပဲခံစားတယ်ကဲဒီလိုလေအယူမှားကြဘူးလားမှန်ပါဗျာကဲရှင်းဟောရှင်းရလားမှန်ပါဗျာဝိရကအတ္တဘာတာလေလဲ ဝိရကအတ္တဝိရကဒိဋ္ဌိတက္ကယဒိဋ္ဌိအမစုံနိုင်မူလားမဆုံနိုင်ပါဘူးဗျာအဲဒီလိုကုံတော့ကွယ်ကွယ်ပြားပြားသိတာမဟုတ်လားမဆုံပါဘူးဗျာဒီလိုမှမသိနောက်တကံဒီလိုသိတောင်မှခင်ဗျားတို့တတိလေးလွတ်လွတ်တဲ့ချိန်မှာဟမ်ဒီအတ္တဒိဋ္ဌိကြီးကဝင်းဝင်မလာဘူးလားမလာပါဘူးဗျာအေးဒါကြောင့်မို့ဝိရကဒိဋ္ဌိခံစားတာမှန်သမျှနော်ငါပဲသူပဲပုဂ္ဂိုလ်တ္တဝါပဲ ယောက်ျားပဲမိမ့်ပါပဲလူနာပြန်ပါပဲဟုတ်လားအတက်ကဝิญဉ္ဇဉ်ကောင်လိပ်ပြာကောင်မဲလို့အယူမှားတာအဲ့ဒါတခြားလားဝေဒကအတ္တလားဝေဒကအတ္တပါပဲကဲရှင်ကိုရှင်းရလားအဲ့တော့ဘာပဲခံစားခံစားကောင်းတာခံစားခံစားဆိုးတာခံစားခံစားခင်ဗျားတို့ကတတိလေးထားနော်ဝရိယလေးစိုက်ပြီးတော့ဒီခံစားတတ်တဲ့သဘောလေးကဒါအဝေဒနာပေါ်တာပဲဒီလိုသိရမှာ ဒါဝိရဏခန္ဓာတရားလေးပဲကဲဒီလိုအမှန်သိဖို့မလိုဘူးလားမလိုပါဘူးဗျာအင်းဒါလေးကဝိရဏတက္ကရာလေးပဲဟုတ်လားမလိုပါဘူးဗျာအင်းဒါလေးကပြင်ဒါဝိရဏဟာပြင်ဒါသင်္ခါရတရားလေးပဲကဲဒီလိုအမှန်ရောက်အောင်နဲ့ညံပေါက်ဖို့မလိုဘူးလားမလိုပါဘူးဗျာကဲရှင်ကိုရှင်းရလားဟုတ်ပါဘူးဗျာအင်းဟောလိုက်တဲ့ကတော့ရှင်းပါတယ်ဖေဟုတ်လား နာလဲပါတယ်ဖေဟုတ်လားဓမ္မယောဂနေ့ဆင်းသွားပြီဆိုလို့ရှင်ဒါကငါကဝင်လာပြီဟုတ်လားအေးရောင်းရင်ပို့ဆိုးသွားမယ်ဟုတ်လားအဲ့တော့တတိကလေးထားဖို့မလိုဘူးလားမလိုပါဘူးဗျာအင်းတတိဆိုတာကတော့ပို့ရဲလို့ကိုမရှိဘူးเนาะမှန်ပါဗျာအေးကောင်းပြီတဲ့အဲ့တော့ဟုတ်လားကာရကောဝေရကောတာမီဟောတာကတာမီအတ္တတဲ့ဘာတာတယ်လဲတာမီအတ္တတဲ့တာမီဆိုတာကအရှင်အရှင်အရှင်သခင် ပိုင်ရှင်ဟုတ်လားအဲ့တော့ဒီတာမီအတ္တဆိုတာဘယ်လိုလဲဆိုတော့ဟွန်းသူကဒီခန္ဓာအိမ်ကြီးကိုတဲ့အတ္တကပိုင်နေတဲ့ဟုတ်လားမှန်ပါဗျာအဲမြို့တဲ့ရွာတဲ့မှာအိမ်ဒီတိုက်တယ်မရှိဘူးလားရှိပါဗျာခင်ဗျားတို့သွားကြလာရတဲ့ခင်ဗျားဒါဘယ်သူအိမ်နှုံးအိမ်ရှင်ကဘယ်သူတော့ဟုတ်လားအဲဒီအိမ်ရှင်ကဘယ်သူဒီတိုက်ပိုင်ရှင်ကဘယ်သူလို့ပြောကြတယ်လို့ပေါ့ဗျာဟုတ်လား ဒီအမှန်လဲခန္ဓာအိမ်ကြီးမရှိဘူးလားရှိပါရဲ့ဗျာကဲဒီခန္ဓာအိမ်ကြီးဘယ်သူပိုင်တာရောဆိုအတ္တကပိုင်တာတဲ့နော်မှန်ပါဗျာအတ္တဒီတဲ့ခန္ဓာအိမ်ပိုင်ရှင်မယ်တဲ့နော်မှန်ပါဗျာအတ္တဒီပါလဲခန္ဓာအိမ်ပိုင်ရှင်ပါဗျာကဲဒီခန္ဓာအိမ်နဲ့မှာအတ္တမနေဘူးလားနေပါဗျာအတ္တနေတယ်အတ္တရှိတယ်အဲ့တော့ဒီခန္ဓာအိမ်ကြီးဘယ်သူပိုင်တာရောဆိုတော့အတ္တပိုင်တယ်အတ္တပိုင်တဲ့
ตะยุขันนากูยี้โรซองะขันนากูบ่ฮล่ะเออตะยุมันเปียวยาวล่ะเนมันติบ่าวเนมันติบ่าวงะกูงาติเด้ฮล่ะเนมันติบ่าวงะกูงาติว่าซองะกูเด้ฮล่ะกูซอดาดีขันนาเอ็งบ่เปียเอ้อดาอีกูงาลุไม่ซวยอูล่ะซวยครับงะกูซองะป่ายเนกูฮล่ะงะป่ายเนขันนาเอ็งเฮาได้บ่ล่ะ เอออาจารย์ตามีอัตตะล่ะเออถ้าอย่างงั้นงะกูงะขันนะอ๋อถ้างั้นอปองอาภิญပြောတာအစိတ်စိတ်ပြောတာငါဥခေါင်ငါခေါင်ဟုတ်လားငါလက်ငါရှိငါဝမ်းပိုက်ကြီးဟုတ်လားဟုတ်ပါဗျာငါပေါင်ငါချစ်တလုံးနဲ့အမလေးဟမ်အတ္တတွေဆွဲလိုက်တာကတော့မနေပါဘူးဗျာဟုတ်တယ်မလားငါစပင်ဟုတ်တယ်မလားငါမြကုငါမျက်လုံး โอ้ส่งลงมาเว้ยเนาะขันธ์กูตะโกลงเนี่ยงัดปิสิหมดดําเนี่ยบาได้ล่ะครับมาป่าวเอ้อน่ะตะจาละอัตตะซวยละนาล่ะครับอัตตะก็งัดขันธ์เองงัดไปเนี่ยเองลูกไอ้ดิลูกซวยละนาเอ้อน่ะตามีอัตตะเนี่ยบาอัตตะเลยแหละเออเค้าเหมียวรู้งัดข้องลูกเปล่าลูกสิเนี่ยเดฐิเว้ยหอดมั้ยล่ะเอ้งัดฉิราวลูกเปล่าเองแหละ Abiyo nga pino, biyo kong mare, no?
ဒါဟာယုတ်ခန္ဓာကြီးပဲဒါနာခန္ဓာကြီးပဲလို့တော့သိဖို့မလိုဘူးလားသိပါပါဘုရားအပြောအပြင်တော့ပြောတာပြောပါရဲရဲတာပြောပါနဲ့သို့တော့တကယ်ငါရှိတယ်တကယ်အသက်ဝိညာဉ်လေးပြောင်းလေးရရှိတယ်ဒီခန္ဓာအင်းကြီးရတာအတ္တပိုင်းနဲ့အင်းကြီးပဲဒါအသက်ဝိညာဉ်လေးပြောင်းအတ္တကောင်ပိုင်းနဲ့အင်းကြီးပဲလို့ဒီလိုတော့သွားမယူနဲ့နော်အဲ့ဒါလို့သွားယူလို့ရှိရင်တော့ ตามีอัตตาบาดาเลยอัตตาอะหันตามีดิฏฐิตักกายะดิฏฐิอัตตาดิฏฐิอดุรุเวยะเนาะเกษิญก็ရှင်းล่ะเอ๊ะถ้าอย่างมะหุตะนี้ก็แลตีชาပြောแกเนาะเอ๊ะตริตริหรอล่ะตริถ้าว่าไม่รู้ล่ะรู้ครับเอ๊ะอะหันตริกินပြီးတော့วิปัตตนาญาณมวนเนี่ยเฉยนี้ก็တော့เนาะตะกาเรงาขันธ์ ကြီးငါကိုကြီးငါကောင်ငါရှင်ငါလက်ကြီးဆိုပြီးတော့ငါကြီးငါပိုင်နေဆိုလို့ရှိရင်တော့အဲ့ဒါတာမီဒိဋ္ဌိဖြစ်ပါလိမ့်မယ်နော်တာမီအတ္တမဖြစ်ပေဘူးလားဖြစ်ပါပါဘုရားကဲရှင်ကိုရှင်းသွားပြီလားဖြစ်ပါပါဘုရားကဲကာရကောဝိတကောတာမီနိဝါတိဟောဒါကနိဝါတိအတ္တတဲ့ဘာအတ္တတွေလဲနိဝါတိအတ္တဆိုတာတရားမဟုတ်ဘူးတဲ့ဟောဒီခန္ဓာအင်းကြီးထဲမှာ เนาะဒီအသက်ကောင်ဝိညာဉ်ကောင်လေးကတူကတာမီအတ္တဖြစ်နေဒီခန္ဓာအင်းကြီးထဲမှာဒီဘဝမှာအောင်းနေတယ်เนาะဒါပဲဒီခန္ဓာအင်းကြီးကတခါတည်းပြည့်စည်သွားပြီသေသွားပြီပေါ့ဗျာသေသွားတဲ့ခါကျတော့ဒီခန္ဓာအင်းထဲကဒီအတ္တဆိုတဲ့အသက်ကောင်လေးကထွက်သွားပြီးတော့နောက်ခန္ဓာရဲ့အသက်ကိုသူကဖန်တီးပြီးတော့เนาะ နောက်ခန္ဓာရင်အသက်ကိုဖန်တီးပြီးတော့အဲ့ဒီနောက်ခန္ဓာရင်နဲ့မှာသူနေတယ်တဲ့ဟုတ်လားဟုတ်ပါဘူးအဲ့တော့ခန္ဓာရင်ပြောင်းပြီးတော့နေတာဘယ်လိုနေတာလဲခန္ဓာရင်ပြောင်းနေတာအဲ့ဒါနိဝါတိအတ္တနော်ခန္ဓာရင်ပြောင်းပြီးတော့နေတတ်တဲ့ဟုတ်လားအသက်ကောင်ဝိညာဉ်ကောင်လိပ်ပြာကောင်ပဲလို့ဒီလိုအယူမှားတာအဲ့ဒါတခြားလားနိဝါတိအတ္တလား အဲ့ဒီတော့နော်ဟုတ်လားအင်းတခါတည်းကဘုန်းကြီးစဉ်းစားတာတွေရှိပါတယ်နော်ဘုန်းကြီးစဉ်းစားတာတွေရှိတယ်ဘာတွေလျှောက်စဉ်းစားတော့ဩကမ္ဘာလောကကြီးမှာဟုတ်လားလူမျိုးလဲအတီးတီကွဲပြားကြတယ်ဟုတ်တယ်မလားကမ္ဘာလောကကြီးမှာလူမျိုးပေါင်းအများကြီးမရှိဘူးလားရှိပါပါဘုရားဟမ်တရုတ်တယ်ကလားတယ်ဗမာတယ်ဂျပန်တယ်အမေရိကန်တယ်ဟုတ်လား အင်္ဂလိပ်တဲ့အစာကြီးတွေပြင်ဟုတ်လားကိုရီးယားတဲ့အစုံလို့ပါပဲနော်လူမျိုးတွေလည်းအများကြီးမကွဲပြားရဘူးလားကွဲပြားရပါဘူးလူမျိုးတွေကွဲပြားတာလားဘာသာတရားတွေကမကွဲပြားဘူးလားကွဲပြားရပါဘူးမလေးဘာသာတရားတွေကလည်းစုံလို့နော်အဲဟိန္ဒူဘာသာဗုဒ္ဓဘာသာခရစ်ယာန်ဘာသာအစ္စလာမ်ဘာသာဂျူးဘာသာဟုတ်လားအစာကြီးတွေပြင်ကဲဘာသာတရားတွေကလည်းကဲကမ္ဘာပေါ်မှာမနှဲဘူးရှိတယ်နော် လူမျိုးတွေဘလောက်ပင်ကွဲပြားသောညာလဲပဲဟုတ်လားကဲဘာသာတရားတွေဘလောက်ပင်ကွဲပြားသောကွဲပြားယဉ်ကျေးမှုတွေဇယတ်တွေဘလောက်ပင်ကွဲပြားကွဲပြားနော်ဟောပုထုဇဉ်မှန်လို့ရှိရင်တော့ဟောဒီအတ္တဒိဋ္ဌိရှိတာကတော့အတူတူပဲဟုတ်ပါဘူးလားလူမျိုးမတူပေသည့်ပုထုဇဉ်ဆိုလို့ရှိရင်တော့ဒါလည်းဒိဋ္ဌိပဲအတ္တဒိဋ္ဌိတက္ကရာဒိဋ္ဌိတွေရှိမနေဘူးလား ဘာသာအယူဝါဒတွေကိုယ်ကိုယ်တာတွေဘာတွေပဲကွဲပြားနေနေသောတာပန်မဟုတ်သေးလို့ရှိရင်ကတော့နော်မှန်ပါဗျာဒါပုထုဇဉ်ဆိုလို့ရှိရင်ကတော့ဒါကဲအသက်ဝိညာဉ်လေးပြာကောင်ရှိတယ်ဆိုတဲ့အယူခြင်းကြတော့လာတူးမနေဘူးလားမနေပါဘူးဗျာအဲ့ဒါတွေကြမတူးဘူးလားမနေပါဘူးဗျာကဲအဲ့ဒီတော့တဲ့ခင်ဗျားတို့စဉ်းစားမှာကဩဟုတ်လား ဒီအတ္တဒိဋ္ဌိဖြုတ်တဲ့နီးဆိုတာဒိဋ္ဌိဖြုတ်တဲ့နီးအစ်စ်နီးအမှန်ကျင့်စဉ်အမှန်ကတော့ကဲဘာသာကြားတွေမှာရှိတာလားဗုဒ္ဓဘာသာမှာရှိတာလားဗုဒ္ဓဘာသာမှာမှနော်ဟုတ်ပါဘူးဗျာဒီအတ္တဒိဋ္ဌိသက်ကံယဒိဋ္ဌိမိစ္ဆာဒိဋ္ဌိဆိုတဲ့အယူအမှားကြီးကိုဖြုတ်တဲ့နီးဟုတ်လားဒါတမ္မာဒိဋ္ဌိလမ်းစဉ်တွေမရှိဘူးလားဟုတ်ပါဘူးဗျာဩဒါကြောင့်မို့လို့ဟမ် ဒီနီလာနေကိုမသိရှာတဲ့ပုဂ္ဂိုလ်တွေဘာသာကြားတွေ
Oda bada pi pi di dilo dedi biyo ni de ala dedi biyo di yari ma mana dedi biyo lo de dedi biyo ni de ma loa ma di de oda bada di no ke kamiaro jero miyasi ne jila do te biro tanazia kone ya no tanazia ma gaula e daja molo dedi biyo ni ne di yigo pi no oda bada wan dai ma pi ma ni hola ติอองจูซาถาบ่มรู้ล่ะแกตามีอัตตะเนาะตามีอัตตะน้าแลบ่ล่ะตามีนิวาติเนาะเออนิวาติอัตตะสรว่าหลุดเดียวไอ้หยาบ่มาเป็ดละกะเลใส่ไม่ชายย่อกูซู้ยิงเนี่ยบีกายกันศีลนี่ก็สุริญญูนี่ก็ยินตะมามาเนี่ยผิดนี่บีเนาะเออเบยก็หนีไปแล้วซู้ยิงใส่ดินเนี่ยซู้ยิงเนี่ยเมลุนี่เนี่ยไหว้ไปแล้วจี้เนี่ยบี ဟုတ်လားလူမမာကနော်အဲခဏလေးနေတော့ဟုတ်လားမျက်နှာလေးမော့ပြီးတော့ပါဇက်ကလေးကဟာကနေဖြစ်ပြီးတော့ဟုတ်လားတခါတည်းအင်းသေသွားပြီနော်အဲ့တော့ဘေးကလူတွေကပြောကြတယ်အင်းခုနကပါဇက်ကလေးဟာသွားတာအသက်ကလေးကထွက်သွားပြီအသက်မရှိတော့ဘူးဟောဘုန်းကြီးတို့မြန်မာလူမျိုးတွေမပြောကြဘူးလားကဲခင်ဗျားတို့မြင်လိုက်သလားမမြင်ပါဘူးရမ်းပြီးတော့အယူမနေတာ ဟုတ်တယ်မဟုတ်လားအဲပါဇက်ကလေးဟာတော့ပြီတဲ့နော်အဲပါဇက်ကလေးဟာပြီတော့တက်ကထွက်သွားသူလည်းမမြင်မဲနဲ့ဒါပေမဲ့ပုထုဇဉ်ဆိုတော့အယူကမားနေတာကိုစိတ်ထဲမှာတော့အကောင်လေးလှလှထွက်သွားသလိုလိုတော့ထင်လိုက်တာအဲဒါကကအတ္တဒိဋ္ဌိဟုတ်တယ်မဟုတ်လားအဲဒီတက်ကလေးကထွက်သွားပြီတို့အိမ်ထဲမှာတော့ခုနှစ်ရက်အတွင်းတော့ဒီဝိညာဉ်ကလေးကရှိနေဦးမှာပဲအဲ့ဒီလိုလည်းမပြောရဘူးလား အခုဘယ်ဝမ်းနဲ့မြတ်သွားဝင်စားတယ်မသိဘူးဆိုတော့အဲဘယ်ဝမ်းနဲ့သွားဝင်စားတယ်မသိဘူးဆိုတော့အဲ့ဒါတခြားလားနိဝာတိအတ္တလားဒီခန္ဓာအင်းကဟောင်းနှောင်းပျက်စီးသွားလို့ဒီခန္ဓာအင်းနဲ့ခန္ဓာအင်းတွေကထွက်ပြီးတော့အတ္တခန္ဓာအင်းထဲမှာဟမ်သွားပြီးတော့ကိန်းအောင်နေတယ်လို့ဒီလိုယူတာအဲ့ဒါတခြားလားနိဝာတိအတ္တလားကဲရှင်းရှင်းလား အဲ့ဒါဒါဒီနားလဲထားဖို့အများကြီးရေးကြည့်တယ်နော်အဲ့တော့သောတာပန်တည်တယ်ဆိုတော့ဒိဋ္ဌိတလုံးပြုတ်တာပဲဗျဒိဋ္ဌိပြုတ်ရင်ဝိသေကစားပြုတ်ပြီးသားသီလပဏပါရမတာလည်းစင်ကြယ်ပြီးသားနော်ကောင်းပြီတဲ့ကဲနောက်ဆုံးကတော့တယံဝတိအတ္တတဲ့ဘာအတ္တလဲတယံဝတိအတ္တဆိုတာတယံဆိုတာကမိမိလိုသို့ဝတိဆိုတာကလိုက်ပါစေနိုင်တယ်တဲ့အစိုးရတဲ့အတ္တပေါ့ဗျာနော် မိမိလိုသို့လိုက်ပါစေနိုင်တဲ့အတ္တတဲ့တယံဝတိအတ္တဆိုတာတနည်းအားဖြင့်အစိုးရမှုပေါ့နော်အစိုးရတဲ့အတ္တဟုတ်လားအဲ့တော့ဒါတယံဝတိအတ္တဆိုတာဘယ်လိုလဲဆိုတော့ဟုတ်လားဒီခန္ဓာကိုယ်ထဲမှာနော်အတ္တရှိတယ်အသက်ကောင်ဝိညာဉ်ကောင်လေးပြာကောင်ရှိတယ်လို့ယူမထားရဘူးလားအဲ့လိုယူထားတဲ့ကံကြတော့နော်အင်း ငါခေါင်းကိုက်နေတယ်နော်ငါခေါင်းကိုက်တော့ခေါင်းကိုက်ပျောက်စီလေးတောက်လဲဦးမလေးပါရာစီတမောလေးပါလေဟုတ်လားဟောငါပျောက်သွားပြီနော်အဲ့တော့ငါဆိုတာတခြားလားတဲ့အတ္တလားအဲ့တော့အတ္တကတဲ့ဒီခန္ဓာကိုဟုတ်လားဒီခန္ဓာခေါင်းခဲတယ်ခေါင်းကိုက်တယ်ဆိုရင်လဲစေတီဝါဒီတောက်စေတီဝါဒီကုပြီးတော့ဟုတ်လားအတ္တရဲ့အလိုအကြိုက်သူ အတ္တဒီသူ့လိုကြိုက်ကိုသူလိုက်ပါလာအောင်သူပြုတ်လုပ်နိုင်တယ်ဒီလိုဆိုလိုတာနော်ကဲနေတွေဘာတွေမကောင်းလဲစေတွေဘာတွေထိုးဟုတ်လားပြန်ပြီးတော့ကောင်းလာအောင်ပြန်ပြီးတော့လှုပ်တာတခြားလားအတ္တကလှုပ်ပေးတာလားအဲ့တော့အတ္တဖြစ်ခြင်းနဲ့ပုံစံမျိုးအတ္တလိုခြင်းနဲ့အတိုင်းနော်ဒီအတ္တကပဲပြုတ်ပြင်ပေးတယ်ပြုတ်လုပ်ပေးတယ်စီမံပေးတယ်ပေါ့ဗျာ အဲ့တော့ဒီခန္ဓာအင်းကြီးကအတ္တအလိုအတိုင်းမလိုက်ရဘူးလားအေးအဲ့ဒါကိုတဲ့တယံဝတိအတ္တတဲ့ဘာအတ္တလဲလဲအဲ့တော့ဆိုလိုတာကဒီခန္ဓာအင်းကြီးကိုအတ္တကအစိုးရတယ်လို့ပြောတာအဲ့ဒါလို့အယူမှားတာနော်ဒီခန္ဓာအင်းကြီးကိုဘယ်သူကအစိုးရတာလဲအေးဒါကြောင့်မို့ဟုတ်လား အစိုးမယအနတ္တလို့ဒီလိုလည်းမပြောရဘူးလားအေးအစိုးရ
ตะโบจ้ะรออัตตะหลุดิโลขอจ้ะนะเอ้อล่ะตะยังวะติอัตตะเด้บาอัตตะเด้แลตะยังวะติอัตตะเด้บาอัตตะเด้แลตันตะเด้อายุมาล่ะเนาะตะเกร้อเกอัตตะอลูอแจ่งกูเด้หละอัตตะติเด้ตูผิดจินดิโลทุกขะนากูยิกูผิดอ๋อตูลุ้นหน่ายเหยล่ะดากะอัตตะชื่อเด้อนี่เนี่ยท้าบิโลเปียวเด้สกาบ่เปียเออตะเกร้ออัตตะมันไม่ชื่อเว้ ตะเกร้ออัตตะกองวิญญาณเลิบยากองสรอัตตะก็ชื่อล่ะไม่ชื่อบ่ไม่ชื่อไปดีแกไม่ชื่อดาก็ไปอสิท้าไล่บ่าวเนาะเนาะแกอสิท้าไปแล้วเปล่าไล่บ่าวเนาะดีขณะกูยี้กูอัตตะติเนี่ยตู้สิทธิ์ใจตู้อลูกูไล่บ่าวตู้ลุ้นไหนเนะโลยูดาไอ้อายุมหาหละตะยังวะติอัตตะบาดะแล တကယ်တော့ဒီအတ္တဒီတဲ့ဒုက္ခနာကိုကြီးကိုသူ့အလိုအကျိုက်ကိုအကုန်လုံးဟုတ်လားလိုက်စီနိုင်နေဆိုတာဖြစ်နိုင်မှာမလားဖြစ်နိုင်ပါဘုရားအာအဲ့ဒီလိုဖြစ်လို့ရှိရင်တော့เนาะဟုတ်ပါဘုရားအဲ့ဒီလိုဖြစ်လို့ရှိရင်တော့တခါတည်းကိုကိုဟုတ်လားရုပ်ဆိုးတဲ့လူတွေကကဲရုပ်ဆိုးတဲ့လူရဲ့အတ္တကလေးကနေပြီးတော့အဲငါယုတ်ကြည်မဆိုးပါစေနဲ့ဟုတ်လားဟုတ်ပါဘုရားတခါတည်းငါယုတ်ကြည်က เมนาลีริโลเมนิมิลีริโลล่ะบาสิตะดีซุเนาะล่ะมาบ่เปียเนาะครับครับเกอะคูเอลโลဖြစ်နိုင်มามะล่ะဖြစ်နိုင်ပါဘုရားမဖြစ်နိုင်ဘူးเกเอ้อငါယုတ်ကြီးဟုတ်လားမနာပါစေနဲ့เกတကယ်อัตตะရှိမဆိုလို့ရင်ဒီလိုတောင်းတလို့မဖြစ်နိုင်ဘူးล่ะဖြစ်နိုင်ပါဘုရားခုတော့တောင်းတတိုင်းရရဲ့ล่ะအဲ့ဒါလို့တောင်းတတိုင်းမရတာကိုကအနန္တဟုတ်တယ်မဟုတ်လားเก ရှင်ကိုရှင်းရလားမအိုပါစေနဲ့လို့တောင်းတလို့ရလားမနာပါစေနဲ့လို့တောင်းတလို့ရလားမသေးပါစေနဲ့လို့တားမြစ်လို့ရလားအဲ့တော့ဒီအတ္တတည်တဲ့သူ့အလိုအကျင့်ကိုသူအားလုံးလိုက်ပါစေနိုင်တယ်လို့တက်တဲ့အယူမှားတာပဲဖြစ်တယ်နော်တကယ်အတ္တလို့လည်းမရှိဘူးဟုတ်လားတကယ်လည်းအတ္တရဲ့အလိုအကျင့်ကို อัตตะติอกုံลงไล่ป่าอ๋อตูซ้อนๆส่องไหนล่ะมาซ้อนส่องไหนมันไม่ลงไหนหมู่เด้อเนาะเอ้ทุโตแล้วเป้ปุถุชนนี่สรุปหรอล่ะตะกาเรอำมันไม่ตีได้ขาจ้ะรอยุคนานตาลินชื่อดาเป้เนาะยุคนานตาลินชื่อดาเป้ดียุคนานเนี่ยแหละปุญญ์ดัดแต่ตะโบดิหรอล่ะผ่องปัญดัดแต่ตะโบดิขันษาดัดแต่ตะโบดิหรอล่ะ มาตันตันเนี่ยตัวเสสอปิปิตันเนี่ยตัวตีตันเนี่ยตัวโอขันธ์5ภาษาชื่อว่าล่ะยุคนันตภาษาชื่อว่าล่ะเนาะเออกันอาจารย์เนี่ยกันเนี่ยอโจไปได้ตาชื่อว่าล่ะลูกดีลูกอำมันก็ไม่ติไม่เห็นเนี่ยด้วยเนาะครับๆนะแต่การะอัตตะဆိုတဲ့အသက်ကောင်ဝิญญาณကောင်လေးရှိတယ်လို့တက်တက်အယူမှားတာเนาะครับๆတကယ်တော့อัตตะဆိုတာရှိရဲ့လားရှိပါဘူးแกရှင်ကောရှင်ရဲ့လား อัตตะจังกูญาณရှင်းပြီးတော့ခင်ဗျားတို့ဟမ်เดดีပြုတ်တာလို့ရှိရင်တော့ဟုတ်လားဖြစ်ဖြစ်နောက်ဘက်မှာဖြစ်ဖြစ်ကိုญาณရှင်းရှင်းနဲ့ရှုလိုက်ရလို့ရှိရင်တော့ဟောတောတာပါမြန်မြန်မတီနိုင်ဘူးလားတီနိုင်ပါဘုရားแกဒါကြောင့်မို့တယံဝတိอัตตะဘာတာတယ်တော့တီနိုင်ပါဘုရားแกအဲ့ဒါကြောင့်မို့လို့อัตตะဆိုတာခုနားလဲဗလား အဲ့တော့ပါဠိလိုကတော့အတ္တလို့လည်းခေါ်တယ်ဇီဝလို့လည်းခေါ်တယ်ပုဂ္ဂလမြန်မာလိုပုဂ္ဂိုလ်တဲ့တတ္တတတ္တဝါတဲ့ခေါ်ကြတာတော့နော်အဲ့တော့လူနဗျမလို့ဒီလိုခေါ်တာတွေကလည်းအတ္တကိုခေါ်နေတာပဲနော်ယောက်ျားမင်းမလို့ပြောနေတာလည်းတခြားလားအတ္တပဲလားအဲ့တော့ပညာလို့ဘာပဲပြောပြောနော်ခင်ဗျားတို့ကယုံနာလို့သိလိုက်ဘာလို့သိရမှာလဲ ယုတ်နာနာလင်းရှိတယ်လို့သိလိုက်လို့ရှိရင်ကဲအတ္တဒိဋ္ဌိမပြုတ်ပေဘူးလားကဲရှင်ကိုရှင်းရလားဒတကယ်ကိုညာရောက်ရလားအေးတကယ်ရှင်းမှနော်ဟုတ်လားကောင်းပြီတဲ့ဒီတော့ဟုတ်လားမနေ့ကဆက်ပြောမယ်ဆိုတော့ယုတ်တရားတဲ့နော်ကဲ52ခန္ဓာရှိတယ်တဲ့ယုတ်တွေက 52ခုထာတာဗါတယ်တဲ့ 32ခုထာတာ
Sama mungkin cinta lede doa aje, hala. Padahal yau dega, nese masih ula. Sabenya za unau so, padahal yau dia, belau sih ale. Nese sih le, dije za, hala, jinge so, no. Dije dale bido cuci sih ke, mei sih tanwe na sih jinge. Ada ga, senaku sih le, penaku sih ale. Tangga aboyo. Payo korale, ero patuwi yoga nese, abo yoga sene, no, ke naude kare, tizo yo, no, tizo da tizo yo bobya, tizo yoga limyo, penemyo le, limyo jire, de kemyaro juru kanare mana, ero daga tanda bena tizo le. Dahana tizo, no? Belum siula? Tanda ben, apa tizo le? Tanda benar tizo. Tanda benar tizo sudah kan? Ya cah piara. Tiya cah ni ya cah piara, no? Tiya cah ni ya cah piara aku. Tanda benar tizo lu, masuk ya ula? Adi tizo ni lek, mialu juru kanare mami siula. Si deh, no? Tehena dizo, hala. Tehena dizo suraga, abian pulau na, no? Abian dah pulau na, bahdizo le? Tehena dizo, no? Tehena dizo, dilum siula. Okay, now dekade, hale? Bazaga dizo, bahdizo le? Pasaga suraga wami, pami deh lo. Keh wami deh kalau keh lom ni ula. Keh sah tau di sah lagi deh solusi ye, no? Keh wangau ni maro bi dua rabe ya, hore mula. Sah tau di bi dua rabe, bi dua rabe di pasaga suraga wami deh soga lom ni dok keh cinya biro, yau dua re, no? Enah bahdi soro. Now zirena dizo re, apa dizo re lo? Zirena dizo sa, sui ang yin ang, ume ang laune dizo, no? Kami ada juga ku sambil dua ju, hala, ada yang dong ling cokak dua ang, no? Sui mi dua ang, laune dizo, era apa dizo le? Zirena dizo re, ke dizo dah dizo juga benamio. Tanda benar dizo, hola. Tanda benar dizo sudah. Piara ka buraku. Tanda benar dizo kora. Kelide wari piara ini nafusan jilek mabula. Era tanda benar dizo, no? Tehna dizo sudah jaro. Abian tam bulauna, no? Abian tam milu tam bulauna jaro. Tehna dizo. Kan ada mamsiula. Tiaro bazaga dizo. Bazaga itu adalah wami itu biara. Okay, siapa siapa lah? Allah zatau di gua dengan cebio biro cinye doa laune dizo. Tangan bazaga dizo de, no? Tiga zirna dizo de. Okay, uang, meong, suong, miong, launa. Tercela zirna dizo lah. Okay, dizo juga benar mu. Ayo, no? Okay, bule, no? Okay, bule aga ngabule la dizo la. Yeah, siapa de, no? Abu biar siapa de, no? Okay, siapa aga ngabiar la dizo la. Okay, ngabiar de soyan bade ti, tegaya de ti. Piara sudah buni dah boleh, no? Ada buranga buyuk, dizo yuk, dizo dah dipcih ni dah. Ada ngalu ga yumama jawula. Ada buranga dizo tegaya. Buranga ngalu julai daga. Okay, tegaya dari mana pula? Okay, iro le ngaire, hola. Ira galah dizo tegaya, hola.
เอรากูเป็นเอราดีโซยุบาลาดีโซดับบาลาลูกถ้าพบยานเนี่ยต้องพบบาลาลูกมัดดีโรงาเอเรลูกยุไลทากาเตจีไอ้รอเอรากาดีโซตะกายะงาเอเรลูกยุมารากาเก๋ปาร์ตี้ที่เพียรตัวเก๋มัดดีระเจ้าสียากองซงเนาะอัมมามัดดีระเจ้าสียากองซงสุดาโบราเวลา อำมาสุรัตติสามบ่อยานะไอ้รสติสามบัดดีเราเจ้าเสียก็นำชิวลาเอ๊ะได้ยังบุอำมาตีอย่างลูกผู้ก็ยี่ไม่ชิวลาก็มีเดี๋ยวนะตันดาบันนาดีโซเดนาดีโซเนาะเอ๊ะตะขาดยังจารอเลยมีลูกปูลงนาฬิกาไม่ชิวลายกิบกุมยามาเด็ดชุอะไร ทุกข์ปฏิบัติโยกีเรียนจารอเลยเตียนไทยเนี่ยขามาตะการเนี่ยมีเรื่องลองนี่ตะลูกูมาฮัลโหลมีเรื่องกูเบียดถ้าลองขยันตะลูกูมาขันนากูตะกูลงกูบูลองบิดอ่ะดิลูกทุกข์กูเรียนอะไรมันด้วยได้ฟูลาเอ้ยเอรามิวเบียดอ่ะเอรามิวจารอเดินหน้าดีโซเนาะไอ้รองงับบูเรงงับบูเรสโลจีปาร์ตี้ที่เพียรตัวมาเลย ไอ้รอแต่อายุปูเหล่านั้นก็เลยดีสุดแต่กายเป็นเนาะงาปูเหล่านี้ลูกอายุมาแล้วก็เด็กที่แกมาไม่ดีหรอกแต่กายเด็กดีมันพิบูลาเชิดดาวเป็นเนาะอ๋อภาษาการดีโซ่ฮัลโหลคนงามงาซาทาระกูงาวมีกองเลยนะกูไปสารลาบีฮัลโหลกูงาบาพิลาละ อากูงาไปบูลาบีไปซาลาบีเอ็งอาจจะจะละเด็กกายเด็ดดีละอ๋อได้ยังบุอามาไม่ได้ยินเด็กกายเด็ดดีพี่เด้ได้ยังบุเด็กสามไม่ได้เด็ดดีมากกว่าลูกสุราโกย์เนาะเด็กสามไม่ได้เด็ดดีมากกว่าพี่ดงบามบุฮัลโหลที่นั่นมาลูมาเสียจันนั่นมาเดจ้ามูพี่อาพี่มาพี่ดงมาเลย ขนาดพี่กูเอ็กกูดูเสียงอ่ะพอเล่นไปอย่างยอมไม่ได้สุดละสู้ยอมชิบุลาขนาดเด็กสามเด็กเราเด็ดดีมาพี่เด็ดด้วยเนาะซะจะไม่ยิ่งพี่เลยเอ็งกูดูเสียงในกูเนาะเอาไปยาวอะไรไปเพราะอะไรมาล่ะเด็กสามเด็กเด็ดดีมากกว่าเราแต่จะไม่ยิ่งพี่เลยกูดูเสียงกูน้อยไปยาวมาล่ะเอ็งกูดูเสียงกูนั่นเลยเท่าเนาะกูดูจูบ อากูรูปเพี้ยนนี่แหละกูดูจูบเป็นนี่ลูปเพี้ยนนี่นับเพี้ยนนี่แหละกูดูจูบเป็นนี่ดูนับไม่เพี้ยวละไอ้เด็กรูปเพี้ยนเด็กกูดูจูบเป็นเด็กกูดูเชิงนี่นับเพี้ยวจูบเป็นเด็กกูดูเชิงนี่โกนวาลุอะไรเด็กที่อะไรจ้าล่ะลูกเชิงเนาะอะไรเบี้ยยาวตัวบีฮัลโหลมาล่ะเบี้ยมาอีเพี้ยนนี่เด็กกูดูเชิงชีโร่ฮัลโหลกูดูเชิงกูเนี่ยการจะเราแกรูปนับประมาณเดือนอะไร เบลีว่ายอดวาระดีไหมมั่งชิวล่ะเอร่าเดชะละเดชะมันดีลูกล่ะเดชะมันดีราสุระมันมันดีล่ะพามันดีอ่ะเหรออะไรมันมันดีรอเด็ดดีมากกว่าฮัลโหลเก๋เจ้าเสียมกาวล่ะเก๋ซีรินาดีโซซีรินาดีโซจะร้องงาโอวีฮัลโหลงาโอวีเนาะ งาพี่โอเมมาสวามพี่ตัวพี่สุดหรอเอร่าเดชะละซีรินาดีโซลาซีรินาดีโซก็ซีรินาดีโซมาลาลูกมาดีเว้นงาโอวีสุดหรอเอร่าเด็กกายเด็ดที่ไปได้ดีเลยเก๋เจ้าเสียมกาวล่ะอ๋อจะเก๋กูมาเนาะอามามาดีละเจ้าเสียกองทรงเมื่อสุดหรอเส้นสายลีฮัลโหลเดี๋ยวยี่ดุลี อภิมาโปลิเวสอะมันได้ยาวละแกไอ้เราต้องเส้นหน้าบ้านเนี่ยเนี่ยเรื่องวายโยดจันทร์ดิเรนะวายโยดจันทร์ดิเรนะวายโยดก็ชาวบ้านเนาะวายโยดเป็นหน้าบ้านเลยชาวบ้านที่รู้สึกยาวสุดเนาะแกวายโยดก็เป็นหน้าบ้านแต่เอาเด็กมาวายโยเนาะน่าวาเลยดอกก็มาวายโยเด้อ กุศลชาวายโยกุฏฐานตยาวายโยเอ็งก็เมงานุดาริวายโยอัตตาตาปัตตาตาวายโยแกวายโยเป็นอะไรบ้างรู้
ke daga wayo yuk coba baca bale wayo yuk wayo dah boya no ayo udah kemar wayo surah dek hala udah kemar wayo surah ga yang le logan ni buru ateh gusane le hala ada bawa yore do udah kemar wayo di yang jen logan ni buru ateh gusane de sane le ada udah kemar wayo kore no Adogama wayo sura cheye augu sune li hola chegani augu sune li diga ba liru adogama wayo audu sune li erau pali lu adogama wayo lu kora no no dagare kusita wayo no pa wayo leru and duaro wang gong ne ma chide li de Bali dia le, Wang Gong ni mah, cini dia liri ku, kau sejuta wayo, hola, kau tak dia wayo sura, udu ni mah cide li, udu di bari ni mah cide li, hola mula, kau tak dia wayo lu, dulu musuh ya ula, ke dia jaro, engah mengah nudari wayo, no, engah jinger ni mah, biar nampi lo, siang ni dia liri. Kana gore ma enga jing e myo myo myu la ai re ko shao twa ni de le de ajo de ajo ji ha la ai di ha re de enga jing e re ma pya nan shao ni de le a da enga menga nu da ri wa yo de na naw de ga di be ga atata patata wa yo de win le thwet le bo bya na ke win le thwet le ga atata patata wa yo ha la Ada wayo dah wayo juga benapa? Coba, na? Ada wayo yuk wayo dah sudahkah? Lusia ada tapo, taukan ada tapo, masih ula. Hei, ada lule ngalu de, nyile nganyi ne, soye. Tercela deka ya, dedi la. Hei, aku lu oh dah wayo yuk bala, na? Ah, pau biar nade tapo bala lu, aman ti lusia. Tega ya dedi, sih de la. Okay, aman ti boleh melu ula. Eh, ada jamu ada leader le, oda wayo yuk wayo popian nabe, no? Aul lisan yang le, oda wayo yuk wayo dape, hola? Anda kata uri wari wangau ni deh ma, hola? Lidi wari lusia, tulu nalusin le, oda wayo nise dape, hola? Anda kata di guri le di deh ma, din le, down le, yo le, hola? Lusia deh suvian lusin le, oda wayo yuk wayo popian nabe. Kerja di luar mandi pun melulu. Eh, wanita tua lelaki, wanita tua lelaki, dalih ale, adanda badanda, wayo juga lah. Kerja di luar mandi lusin, tegak ya, dedi kan, lah di lah. Era amma mandi yang dua lali mana? Eh, ngalu de, nganyi ne, hala. Eh, ngali aw ne, ngali tu de, ngai ya, bamla beula. Aido ngabarang ada cala mandi lula. Kerja mandi ini, tega ada di mobil pula. Kerja senggol lah. Ada piang bangunlah, no? Kerja kau naga tungsen ni ye, tungsen aku tanda aku piang, no? Aku agak lina cawan itu dese. Tungsen ni nade dese ni bau. Ada kamera jodoh kena iya, lizen aku tanda su ni dek kena iya. Tangan yuk kena we si dire, hola? Kan naga nari thale bau, wirena, denya, dekara, wenye, kan? Naga nari wa mshiula. Aje apa yang boleh, na? Ada di kana ide mar, kanza dah ada bawa, wirena kana, na? Ma dah dah ada bawa, denya kana, seso piu bin dah ada bawa, di dah ada bawa. Ada di lewa kan, naga kana, hola? Kau naga listen. Nego dah tengah yoga na, ke, ada kau wenyang awak sirala, dia yoga nama sirala, ke siapa siapa la, eh dah jamu konega biar eh ada ngamu gule nale bidgalah, no, tu yoga nale, egan sini siwa la, hola, ada kau wenyang awak lebih agak lu degeku masirawa la, ada wenyang lebih agak sura, ada, hola, budu sini.
Suelan bidagala ayu mara dada bala lu nyane ma pamen chanya di doan lu shiye no tega ya dadi piok babi hola ada dadi piok doaula dayamu hola tega ya dadi piok da ada dadi piok da era anada nyam hola ada lu masunai mula ada jau anada di ma dadi piok de anada di ma Anada di mian dedi mesemula. Dajang alun do yogi boko bantu do kang do dedi. Anada di bidagala dedi di biolomu, no? Pibya gule mian, pibya di mau biro, pibya so sura. Nih bani go. Igena ibuwa mabe. Ya ong mian mau biune ong. Juzan jawa, atuk jawa lu tai doyene ke doyawa ongsu.